ချင်းငယ်ချင်းငယ်အတုံးရုပ်ပြဝုန်းနဲ့တိုင်းနဲ့လို့လှုပ်ချတာတိုက်တုံးကတော့ယူပုံမှန်ပဲသချင်းဆိုပြီးတိုက်တာပေါ့နော်အဲဆူတော့မှနောက်ကနေအဲချိန်လုံးနဲ့ထွက်လာတာဘိုက်ကြီးနော်ဘိုက်ဖုံးအင်ဂျင်ပြန်ဆိုအာဒီမှာကြောင်ကမသိမသိတော့မှမသိမသိအဲအဲအဲမှာအဲအခွေထဲမှာချင်းအခုတို့ဘယ်လိုပြောရှက်ခဲရှိနေတာကိုတွေ့ရတာပေါ့နော်အကုန်လုံးကဝေါကနေဆိုလို့ပေါ့ဟိုပျော်လဲပျော်သွားကြတယ်ကြီးယူလဲကြီးကြတာပေါ့နော်အဲလိုဒီမိန်းမတော်မဆက်နဲ့တွေ့တော့ဟာဒီမိန်းမတော်အဲ့ပရိသတ်တယောက်ကနေအဲ့ဗီဒီယိုလေးကိုအဟောင်းလေးပြန်တင်လိုက်တယ်အဲ့ဒါအလုံးကအရန်ကိုကိုဘာလောက်တင်တော့မှအဲ့လောက်ရောက်ချင်မရောက်အဲ့တော့လေးတရတရတသန်းနှစ်တန်းသုံးတန်းအဲ့လိုမျိုးတွေတော့တရက်ကိုတသန်းနှုံးလောက်ကိုသွားပြီးတော့ခုနှစ်တန်းကျော်လောက်ဖြစ်သွားတာပေါ့အာအဲ့ဒါလောက်ဆိုတော့အဲ့တော့အိမ်တော်ကြာတာကအခု15နှစ်ပြည့်တော့မယ်ဆိုတော့18နှစ်လောက်ရှိပါတော့ချင်းငယ်25နှစ်ပြည့်ဆိုပြီးတော့ချင်းငယ်တချင်းတွေကိုအများကြီးပဲပေါ့နော်အဲလှုပ်တဲ့အချိန်မှာအကူကဒါမဲ့အကူကအခုဘိုက်ကိုဝင်ရေးလိုက်တာပေါ့နော်ချင်းငယ်ရှိသေးတဲ့တချင်းကိုအကိုပိုက်ကိုဝင်ရင်လိုက်တာပေါ့အဲ့တော့အဲ့အကူကအဲ့မှာအပြန်လန်ဖြစ်သွားတာပေါ့အရင်ကတော့ချင်းငယ်ကဒါဘယ်လိုပြောရမလဲဒီအိမ်တော်ကြီးတစ်ချက်တစ်ခုပေါ့သူကသူ့မိန်းမနေရာနေပြီးတော့ယောက်ျားကသူကပြောတဲ့တချမ်းပေါ့အကူကကျတော့ယောက်ျားကနေပြီးမိန်းမကိုပြန်ပြီးတော့ခြေပါတဲ့တချမ်းပေါ့အဲ့လိုပြန်ရေးလိုက်တာပေါ့အဲ့ဒီတော့က performance ကအောင်လို့ပြန်ပိုက်ထားတာလားဟုတ်ပေါ့မတိုက်တော့ဘူးတိုက်တော့ချင်းငယ်ကလုံးရုပ်ပြဝုန်းနဲ့တိုင်းနဲ့လို့လှုပ်ချတာတိုက်တုံးကတော့ယူပုံမှန်ပဲသချင်းဆိုပြီးတိုက်တာပေါ့တော့အဲ့ဆူတော့မှနောက်ကနေအဲ့ချိန်လုံးနဲ့ထွက်လာတာဘိုက်ကြီးနော်ไปโพยนี่เนี่ยซออ่ะแล้วมาจองอ่ะไม่ติดตรงมันไม่ติดไอ้อ่ะไอ้มาไอ้อควยเนี่ยมาจริงอกูรู้บอกว่าแชกยีนี่เราตุ้ยอ่ะแล้วกูไม่ติดโกนายซอรู้เลซี่คลับตะคั่วเลยไม่ติดบดุมาไม่ติดจ้ะไอ้มาแต่มาชิงเนี่ยด่าตู้เนี่ยสวนซาวะล่ะตู้เนี่ยตู้ตอล่ะวะไอ้นี่ตรงเราอกูก็เลยบอกให้ดูกีฬาตะเนี่ยดูออกมาวะเนาะดูล่ะวะดูล่ะวะอลงเงิน18เนี่ยซอรอไอ้บอกีฬาตะเนี่ย5เนี่ยไปชื่อดีล่ะ5เนี่ยไปชื่อดีได้กาล่ะไอ้มาไอ้โหลเนี่ยถั่วแล้วถั่ววอกระเนปริตักกาได้ป่ะအဲ့တော့ဆီရိုနာမှာလောက်တာအာအကုန်လုံးကဝေါကနေဆိုလို့ပေါ့ဟိုပျော်လဲပျော်သွားကြတယ်ကြီးယူလဲကြီးကြတာပေါ့နော်အဲ့လိုအဲ့ဒီအတွေ့အကြုံကတော့တကယ်မိုက်ပါဘာကြောင့်လဲချင်းငယ်ဆိုတာတကယ်လေးဟိုတကယ် stage မှာအရန်ကိုတကယ်ဟိုအရန်ကိုဘယ်လိုပြောမလဲပရိသတ်ကိုဖန်ဆားနိုင်တယ်ဒါတကယ်လေးစားအားကြရတယ်နော်ဒါအမျိုးသမီးတေးတန်ရှင်တယောက်ထဲမှာပါတာပေါ့နော်အဲ့တော့သူနဲ့တူတူတွဲဆိုရတယ်ပြီးတော့အဲဒီပေါ့ဟိုမထင်မှတ်ထားတဲ့အကွက်တွေပေါ့နော်ဘုံကနေတိုင်းကနေထွက်လာတဲ့ခါကျတော့အဲ့ဒါကြောင့်လဲချင်းငယ်ကဒီနေ့ဒီချိန်ထိကိုနော်ချင်းငယ်ဖြစ်နေတာပေါ့နော်အဲ့ဒီအချင်းနဲ့ဆာသားဆိုတဲ့ရန်သူပဲနဲ့ပြောတဲ့ပုံတွေပေါ့ဟုတ်တယ်ကိုလည်းပဲအဲ့လိုနဲ့တယောက်ဆိုတော့အဲ့လိုမျိုးဒီနေ့ဖြစ်လာတယ်အေးပေါ့ဒီမိန်းမတော့50%နဲ့တွေ့တခါကျတင်းလာပြောလို့မရဆိုလို့မရကို့ပွိုင်းလည်းမကြိုက်ဘူးပြန်လာဒီမိန်းမတော့50%နဲ့တွေ့တော့မပြန်ပြီးတော့ချင်းချောက်တာတကယ်တော့ကိုပဲရှုံးပဲတကယ်ပြန်ပြောပြလာကြတော့ဟောပြန်ပြောပပါပေါ့နည်းနည်းပေါ့ချစ်တော့တဲ့မှာရင်ပြောရအောင်ဒီမိန်းမတော်မဆက်နဲ့ပြေတော့အဲ့တချင်းနေရသူ့ပဲချန်ပေးတာဒီလိုလေးရေးလိုက်ပါလားဒီလိုလေးရေးလိုက်ပါလားအဲ့အကိုရဲ့ဖန်တီးမှုနဲ့ပတ်သက်ပြီးတော့အကိုမျိုးသမီးအနောက်ရှက်ဘယ်တော့မှမပေးဘူးအကိုရဲ့စိတ်တိုင်းကြပါတော့ဟိုအကိုအခရိအနောက်ရှက်မပေးအစာသားစကလုံးပါညာအဲ့လိုမျိုးအဲ့တမလားဟိုကိုဆိုလို့ရှိရင်အဲ့လိုပေါ့နော်ကို့မိမဟိုဖဲ့တဲ့ချင်းတွေပဲရေးတာအဲ့လိုမျိုးဆိုတော့တိတ်ဟိုအဓိကတော့ဒါကို editing လုပ်တာပဲနော်သူကနားလဲပေါ့မိရဲ့ချင်းတို့ဘာလို့ဆို music style ကပထမကိုလုပ်ထားတာတမျိုးသူကနေပြီးတော့သူတီးတဲ့လောက်ပေါ့နော်ဒီလိုပုံစံမျိုးလေးပြောင်းလုပ်ကြည့်ပါလားဆိုတော့အခုကအဲ့မှာပုံစံတမျိုးပြောင်းလိုက်တာအဲ့မှာထပေါ့အဲ့ဒါမိမစကားနားထောင်အောင်အကောင်းပါပွဲအမှာဆိုလို့ရှိရင်တော့ကျွန်တော်ညူးတာကိုကြိုက်ကြတာဒါပေမဲ့ဟဲလေးရဲ့ပုံစံသက်သက်ရှိအောင်ငငယ်လေးကကျွန်တော်အချိုလေးတွေတချင်းချိုချိုလေးတွေဆိုတာများတော့အေးချိုချိုလေးတွေပေါ့အဲ့ကနေမှနောက်ပိုင်းကိုပွဲတွေအထွေကြုံတွေရလာတဲ့ခါကျတော့နည်းနည်းလေးအောင်ငါမဖြစ်တော့ဘူးပွဲတွေမှာကျတော့နည်းနည်းပရိသတ်တွေကနည်းနည်းလေးဟိုပွဲကျတော့ဟိုအေးဆေးကြီးတဲ့ပရိသတ်လည်းရှိပါတယ်ခုနကပေါ့မြူးတဲ့ပရိသတ်ကမြူးကျင်တဲ့ပရိသတ်ကများတာပေါ့သူတင်းတော့ဟိုကျွန်တော်တို့ချင်းငယ်တို့ဆိုလို့ရှိရင်အဲ့လိုပေါ့ပရိသတ်ကအဲ့လိုမြူးတယ်ဟာမြူးတယ်ပေါ့အဲဒီဆိုတော်တွေကြည့်ရမြူးတယ်ပေါ့အဲ့လိုမျိုးအဲ့တော့အကြောင်းနောက်ပိုင်းမြူးတချင်းတွေထုတ်ဖြစ်တာများဥပမာမိုက်တာပေါ့ trend ကအများကြီးပြောင်းသွားတယ်အများကြီးပြောင်းသွားတယ်ညူးသစ်စတိုင်ရောဖက်ရှင်နေရောတဲ့မလားတော့ဟိုအကုန်လုံးအဆက်အသွယ်ရပြောင်းနေသွားပြောင်းသွားကောင်းမှာဒါအားလုံးတည်းဟောပေါ့ challenge တစ်ခုပေါ့နော်အကူတို့လည်းအများကြီးစူးစမ်းရတယ်ထပ်စူးစမ်းရတယ်လူငယ်တွေအတွက်ကလည်းအခွင့်အရေးတွေအများကြီးသူတို့အတွက်ကလမ်းကြောင်းတွေပွင့်လာတာပေါ့